အဲ့တော့ဆရာတို့ decimal ကနေပြီးတော့ binary ပြောင်းတဲ့သင်ခန်းစာလေးဒီမှာသင်ခဲ့ပြီးပါပြီဒီမှာဆိုလို့ရှိရင် binary ပြောင်းခြင်းတဲ့ကဏ္ဍကိုဆရာတို့နှစ်နဲ့စားမယ်အကျွင်းကိုဖယ်ထားမယ်စားလို့ရလာတဲ့စားလက်လေးကိုနှစ်နဲ့ထပ်စားမယ်ဒီနည်းနဲ့ထပ်ပြီးစားလို့မရတော့တဲ့အထိဆရာတို့အစဉ်စဉ်စားသွားမယ်အဲ့လိုစားလို့ရလာတဲ့အကျွင်းလေးတွေကိုဆရာတို့အစဉ်တိုင်းရေးမှတ်ထားမယ်ရေးမှတ်ထားပြီးရင်နောက်ဆုံးစားလို့ကျွင်းတဲ့အကျွင်းကနေစပြီးတော့အရင်ရလာတဲ့အကျွင်းတွေကိုအစဉ်တိုင်းအနောက်ပြန်ပြီးရေးသွားမယ်အဲ့လိုရေးသွားခြင်းအပြင်အနောက်ဆုံးကစကြည့်မယ်ဆိုရင်101100000ဆိုပြီးတော့ရလာလိမ့်မယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဆရာတို့ပြုလုပ်သွားတဲ့ step တွေကို algorithm လို့ခေါ်တယ်အဲ့တော့ဆရာတို့လိုချင်တာကဒီ binary value တွေလိုချင်တယ် binary value တွေရလာအောင် decimal value တွေကိုဆရာတို့အစဉ်စဉ်နှစ်နဲ့စားသွားမယ်စားလို့ရလာတဲ့အကျွင်းကိုဖယ်ထုတ်မယ်စားလက်ကိုတစ်ခါထပ်ပြီးတော့နှစ်နဲ့စားမယ်နောက်ဆုံးထပ်စားလို့မရတဲ့အထိထပ်စားလို့ရသေးလားလို့စစ်မယ်ရသေးရင်ထပ်စားမယ်မရဘူးဆိုရင်တော့သူကအနောက်ဆုံးကနေစပြီးတော့ဒီတန်ဖိုးတွေကိုအကျွင်းတွေကိုယူသွားမယ်ဆိုလို့ရှိရင်ဒီ binary value ပြောင်းပြီးသားရလာလိမ့်မယ်အဲ့တော့အဲ့လိုမျိုးရလာတဲ့ဥစ္စာကိုဆရာတို့ကဘာလို့ခေါ်လဲဆိုတော့ဒီလိုစဉ်းစားသွားတဲ့ process တွေကို algorithm လို့ခေါ်လို့ရတယ် algorithm ဆိုတာကိုလိုချင်တဲ့ရလဒ်တစ်ခု solution တစ်ခုပေါ့အဖြေတစ်ခုရလာအောင်လို့ step by step systematically စနစ်တကျချင်းကပ်တဲ့စနစ်ကို algorithm လို့ခေါ်တယ်ဟုတ်ကြုံလို့ပြောအောင်မယ် algorithm ဆိုတာတကယ်တော့ Arab လူမျိုးဒီသင်္ချာပညာရှင်တယောက်ရဲ့နာမည်ဖြစ်တယ် algebra ကိုထွင်ခဲ့တဲ့ပညာရှင်တယောက်ရဲ့နာမည်ဖြစ်တယ်သူ့ရဲ့ဝင်းနာမည်က Ahalashmi လို့ခေါ်တယ်အဲ့ဒါကိုအင်္ဂလိပ်လိုအတန်ထွက်တဲ့ချိန်မှာအာဂါရိသမီလို့အတန်ထွက်ပြီးတော့ algorithm ဆိုပြီးတော့ဖြစ်လာတာဖြစ်တယ်ဒါတော့သင်္ချာပညာရှင်ကြီးကိုကွန်ပျူတာအနေနဲ့သုံးတဲ့စကားလုံးပဲဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဆရာတို့စဉ်းစားသွားတဲ့ process လေးတွေရှိတယ်ပထမဆုံးဆရာတို့ဘာလုပ်မလဲဆိုတော့ number တွေကိုကိုလိုချင်တဲ့ number တွေကို2နဲ့စားမယ်စားပြီးသွားလို့ရှိရင်ဆရာတို့ရလာတဲ့အကျွင်းတွေကိုဖယ်ထားမယ်ပြီးသွားလို့ရှိရင်ဒီစားလို့ရလာတဲ့ရလက်ကဆရာတို့0ဖြစ်လာစစ်မယ်0မဖြစ်သေးဘူးဒီကောင်အကျွင်းကကြံနေသေးတယ်စားလို့ရနေသေးဆိုရင်ထပ်ပြီးတော့စားမယ်အဲ့ဒါလေးကို algorithm လေးဘယ်လိုစဉ်းစားလဲပြောကြည့်အောင်မပြောခင်မှာ algorithm တွေကိုရေးတဲ့ချိန်မှာ flow chart နဲ့ရေးတာရှိတယ် pseudo code နဲ့ရေးတာရှိတယ် pseudo code ဆိုတာတော့ simple english နဲ့ပဲ step by step ဘာလုပ်မယ်ဆိုပြီးတော့ရေးထားတာဖြစ်တယ်အဲ့တော့အလူတစ်ခုမှာဆိုရင်ဥပမာပထမဆုံးဘုန်းကြီးသွားပြင်မယ်ဟင်းချက်တဲ့လူကချက်မယ်ဟင်းရင်ချက်မယ်ဘုန်းကြီးသွားပြင်မယ်ဧည့်သည်တွေသွားဖိတ်မယ်ဘုန်းကြီးကိုကြိုမယ်တရားနာမယ်စသဖြင့်ပေါ့အဲ့ကိုလုံးမဲ့ step တွေကိုမြန်မာလိုအတူကောက်ရေးထားတာလေဒါ algorithm လို့ပြောလို့ရတယ်အင်္ဂလိပ်လိုအဲ့လိုအတူကောက်ရေးထားတဲ့ဒါမှမဟုတ်လို့ရှိရင်ဘာသာစကားတစ်ခုနဲ့အဲ့လိုအတူကောက်ရေးထားတဲ့ simple instruction တွေ programming ဘာသာစကားမဟုတ်ဘဲနဲ့ရိုးရိုးလူနာလေတဲ့ဘာသာစကားတစ်ခုနဲ့အတူကောက်ရေးထားတဲ့ဟာတွေကို pseudo code လို့ခေါ်တယ်အဲ့တော့ pseudo code ကိုကြည့်လိုက်လို့ရှိရင်ဘာလုပ်မယ်ဆိုတဲ့ procedure ကိုရှင်းရှင်းလင်းလင်းသဘောပေါက်သွားမယ်ဒီတဲ့ပို့ပြီးမြင်သာစီတာတော့ flow chart ပဲ flow chart ဆိုတာပုံမှာပြထားတဲ့ကောင်မျိုးကို flow chart လို့ခေါ်တယ်သူ့မှာ step ရှိမယ် stop ရှိမယ်နောက်ရှင်းရှင်းလေးပါဒီအစကနေပြီးတော့နောက်ဆုံးအဆုံးသက်အထိကိုသူက algorithm ကအလုပ်လုပ်မှာပဲဖြစ်တယ်အဲ့ဒီမှာ data တွေ input ယူတာတို့ output ထုတ်ပေးတာတို့နောက်ပြီးလို့ရှိရင် process လုပ်တဲ့ဟာတို့ဒီလိုမျိုး square တုံးလေးလေးနဲ့ပြလိုက်မယ်အဲ့တော့ဆုံးဖြတ်ရမယ့်အခြေအနေမျိုးတွေရှိတယ်ဒါမှန်လားမှားလားကြီးလားငယ်လားဒါမျိုးဆုံးဖြတ်ရမယ့်ကောင်တွေကြတော့ဒီလို significant တုံးလေးနဲ့ပေါ်ပြတယ်ပြီးရင်အဲ့ဒီကောင်မှာမှန်လို့ရှိရင်ဘယ်ကိုသွားမယ်မှားလို့ရှိရင်ဘယ်ကိုသွားမယ်ဆိုပြီးတော့မြားလေးတွေနဲ့ပြတယ်မှားလို့ရှိရင်အရင် step ကိုပြန်သွားရင်လည်းသွားမယ် program ပြီးရင်လည်းပြီးသွားမယ်အဲ့တော့ဒီနည်းအစအနေအဆုံးအထိကိုအလုပ်လုပ်သွားတဲ့ဟာကို flow chart လို့ခေါ်တယ်ဒီလိုဖော်ပြတာ flow chart လို့ခေါ်တယ် flow chart ကဘာကိုဖော်ပြလဲဆိုတော့ algorithm တစ်ခုရဲ့
အလုပ်လုပ်သွားတဲ့ procedure ကိုမြင်သာအောင်ပြတာကို flow chart လို့ခေါ်တယ်အဲ့တော့ဒီ flow chart ကိုကျွန်တော်ဒီမှာပြထားတဲ့ဘလောက်တုံးလေးတွေသုံးပြီးတော့ကျွန်တော်ဖော်ပြနိုင်တယ်ဒီထဲမှာမလိုဘဲနဲ့ပိုနေတဲ့ကောင်တွေဆိုတမင်ထည့်ပေးတာတယ်စဉ်းစားလို့ရအောင်အဲ့တော့စဉ်းစားမယ့်အခြေခံကတော့ဘယ်ဟာကိုအခြေခံပြီးစဉ်းစားမလဲဆိုတော့ဒီမှာပြထားတဲ့ step တွေကိုအခြေခံပြီးတော့ဒီကောင်ကို flow chart ဆွဲပေးရမှာဖြစ်တယ်အဲ့တော့ဒီမှာဆိုလို့ရှိရင်ပထမဆုံးသူဘာလုပ်မှာလဲဆိုတော့ကိုပြောင်းကျင်တဲ့ကဏ္ဍကိုတူးနဲ့စားမယ်ဒါဆိုလို့ရှိရင်ပထမ step ကဒီကောင်ဖြစ်မယ်အဲ့တော့စားလို့ရလာတဲ့စားလက်နဲ့အကျွင်းတွေကိုမှတ်ထားမယ်ရေးမှတ်ထားမယ်အဲ့တော့ဒီကောင်ကဒုတိယ step မှာဝင်လာလိမ့်မယ်ဒီကောင်က1ဖြစ်မယ်ဒီကောင်က2ဖြစ်မယ်ပြီးလို့ရှိရင်ဆုံးဖြတ်ရတော့မယ်ဘာလို့ဆုံးဖြတ်ရမလဲဆိုတော့သူ့ကိုထပ်ပြီးတော့စားလို့ရလားမရလားဆိုတာကိုဆုံးဖြတ်ရမှာဖြစ်တယ်အဲ့တော့နောက်ဆုံးမှာ0မဖြစ်မချင်းစားရမှာဖြစ်တဲ့အတွက်ကြောင့်နံပါတ်3 step ကတော့ဒါကိုစစ်မှာဖြစ်တယ်ဒါသူ့မှာဒီမှာဟုတ်လားမဟုတ်လားဆိုတာကိုစစ်ဆေးတဲ့အချက်ပါတယ်0ဖြစ်မဖြစ်စစ်ဆေးမယ်အဲ့တော့ဒါနံပါတ်3ချက်0မဖြစ်သေးရင်သူကလူပင်ပတ်ပြီးတော့ထပ်စားမယ်အကျွင်းနဲ့ရှားလက်ကိုမှတ်မယ်အကျွင်းက0ဖြစ်မဖြစ်စစ်မယ်ဒီနည်းနဲ့အချိန်ချင်းလူပင်ပတ်ပြီးတော့အလုပ်လုပ်နေမယ်နောက်ဆုံးမှာဒီမှာပုံမှာပြထားသူအကျွင်းကနောက်ဆုံးမှာဒီကောင်ကစားလက်ကနောက်ဆုံး0ဖြစ်သွားပြီးတော့ရလာတဲ့အကျွင်းတွေအကုန်လုံးကိုပြန်ပြီးတော့ပြောင်းပြန်စီခြင်းအပြင် binary value ဒီမှာရမယ်အဲ့တော့အဲ့ဒါလေးကနောက်ဆုံးဒီနေရာမှာဝင်လာလိမ့်မယ်ဒါနံပါတ်4ချက်အဲ့တော့အကျွင်းတွေကိုဘယ်ကနေညာအထိနောက်ဆုံးကနေစပြီးတော့ရေးလိုက်မယ်ဆိုလို့ရှိရင်ဒါကသူ့ရဲ့ algorithm နောက်ဆုံးအဆုံးသက်ဖြစ်သွားလိမ့်မယ်အဲ့တော့ပထမဆုံးနဲ့စားမယ်ပြီးလို့ရှိရင်စားလို့ရလာတဲ့ကောင်တွေကိုဒီမှာလုပ်မယ် record လုပ်မယ်ပြီးသွားလို့ရှိရင်စားလက်က0ဖြစ်မဖြစ်စစ်မယ်မဖြစ်ရင်တက်ပြီးတော့လူပင်ပြန်ပတ်မယ်0ဖြစ်သွားတဲ့အချိန်ကြတော့မှနောက်ဆုံးတန်ဖိုးကနေစပြီးတော့ဒီအကျွင်းတွေကိုပြန်ရေးဝါခြင်းအပြင် binary value ပြောင်းပြီးသားရမယ်ဒါကဒီ flow chart တစ်ခု algorithm တစ်ခုကိုတိစောက်တဲ့ပုံစံဖြစ်တယ်အဲ့တော့ကျောင်းသားအနေနဲ့ဒီ flow chart ကိုကိုယ့်ကိုပြန်ပြီးတော့ပုံစံပြန်ဆွဲပြီးတော့တိစောက်ပါစာသားတွေဒီထဲမှာဝင်ရေးပါဘလောက်တုံးတွေထဲမှာဝင်ရေးပါအဲ့တော့ဒီလိုမျိုးကိုကိစ္စတွေအကုန်လုံးကို flow chart တွေနဲ့ဆွဲပြီးတော့ဖော်ပြဖို့လိုအပ်တယ်ကျောင်းသားဘဝမှာလည်းလိုအပ်တယ်အပြင်လောကမှာလည်းလိုအပ်တယ်တကယ် program ရေးပြီးတော့စဉ်းစားတဲ့အချိန်မှာလည်းပို့ပြီးတော့ရှင်းလင်းလွယ်ကူတဲ့ပုံစံမျိုးဖြစ်ပေါ်စေတယ်အဲ့တော့ဒီ flow chart ကိုကြည့်လိုက်ခြင်းအပြင်ဘယ် program မှမဆိုဒါမှမဟုတ်လို့ရှိရင် program မဟုတ်တဲ့လူတော်မှာဘာပြီးရင်ဘာလုပ်မယ်ဆိုတာကိုသဘောပေါက်သွားစေနိုင်တယ်အဲ့ဒီပုံမှာ flow chart ပုံမှာမူတည်ပြီးတော့မှ programmer တွေကကိုအားတန်တဲ့ programming ဘာသာစကားနဲ့ဒီ algorithm အတိုင်းပြန်ပြင်ပြီးတော့ရေးကြလေးရှိတယ်ဒါကြောင့် algorithm ရေးသားတည်ဆောက်တာအရင်ရေးကြည့်တဲ့ process တစ်ခုဖြစ်တယ်အဲ့တော့ဒီသင်ခန်းစာလေးကိုဒီလောက်နဲ့ပဲဖြတ်လိုက်မယ်ကဲဒီလောက်ဆိုရင်တော့သဘောပေါက်လာပြီလို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်